မင်္ဂလာပါရှင်။မော်ဝင်ကျောင်းတော်ရန်ဒီကျူစုလိုက်ပါတယ်။ဒီချန်နယ်ကနေပရိသတ်များအတွက်ပရလောကဇလန်းကောင်းတွေကိုတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စာရေးဆရာရှိုင်းဝေလင်းပတိကုံရဲ့အင်းတော်ရှင်ရဲကောင်ဆိုတဲ့ဇလန်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးတော့မှာပါ။ဇလန်းလေးမစားတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။အင်းတော်ရှင်ရဲကောင်နဲ့ကျောင်းလက်ဝါဘလူးရွှေကျောင်းဆောင်ကံတော်ရဲ့အကျော်ရေရင်းအနည်းကိုရောက်တဲ့အခါတိုင်တန်းရှင်အမျိုးသမီးကလက်ကိုအောက်ကနေအပေါ်ကိုပင့်လိုက်တော့ဝုန်းဆိုတဲ့အတန်ကြီးထွက်လာပြီးမိခိုးလုံးတွေဖုံးလွှမ်းသွားပြီးတော့အဲ့ဒီမိခိုးလုံးတွေပျောက်ကွယ်သွားချိန်မှာကနုတ်ပန်းတွေနဲ့အလှဆင်ထားတဲ့ရွှေရောင်တကားကြီးနှစ်ချက်ပိတ်လျက်ရှိတဲ့ရွှေချောင်းကြီးကိုတွေ့လိုက်ရတယ်။အဲ့ဒီတကားရဲ့ရှိမှာအစွဲဖွေးဖွေးနဲ့ဘလူးနှစ်ကောင်ကတင်းမုတ်ကိုစီထမ်းပြီးစောင့်နေပြီးတော့အဲ့ဒီဘလူးနှစ်ကောင်ရဲ့နောက်မှာတော့စင်ကြီးတကောင်ကတကားကိုခန္ဓာကိုယ်နဲ့ကန့်လန့်ပြန့်အနေထားလှဲနေတယ်။အဲ့ဒီစင်ကြီးကကိုဝိညာဉ်စည်းတော်မှာရှိတဲ့စင်ကိုးကောင်တွေကအသက်ဝင်ပြီးတော့ပျောက်ဆုံးသွားတဲ့စင်တကောင်ဖြစ်တယ်။အဲဒီနောက်ဘလူးကြီးနှစ်ကောင်ကလူရဲနှစ်ယောက်ပုံစံပြောင်းပြီးတော့တိုင်တန်းရှင်အမျိုးသမီးရှိကိုလာပြီးခေါင်းညှို့အရေးတည်ပေးကြတယ်။ကဲ၊ကျောင်းဆောင်ရက်ခန့်ညီနော်။ဟောရာအင်းတော်ရှင်မေအရေးတည်ပေးကြ။အဲဒီလိုပြောတော့ဘလူးနှစ်ကောင်တစ်ဖြစ်လေလူရဲနှစ်ယောက်ကခေါင်းညှို့ပြီးတော့အရေးတည်ပေးကြတယ်။ရဲကောင်တစ်စုံတစ်ခုကိုသတိထားမိတယ်။တကားကြီးညာဘက်ဘေးပေါင်မှာလဝါပုံစံနေရာလို့တစ်ခုရှိနေပြီးတရောင်စစ်ကနေဖြတ်ထားတဲ့လက်တစ်ခုရဲ့နေရာဖြစ်မယ်လို့ခံမှန်းမိသွားတယ်။တိုင်တန်းနဲ့ရောက်မှမေးမယ်လို့စဉ်းစားပြီးတိုင်တန်းရှင်အမျိုးသမီးနောက်ကနေလိုက်သွားခဲ့တယ်။အဲဒီနောက်တိုင်တန်းရှင်အမျိုးသမီးကတကားစီကိုလမ်းလျှောက်သွားပြီးတော့လက်ကိုရမ်းလိုက်တော့တကားနှစ်ချက်ကပြင်းပြင်းစွာပွင့်သွားတယ်။အင်းတို့ရှင်အထဲကိုကြပါ။ကောင်းပါပြီ။ရဲကောင်နဲ့အဖိုးကိုလည်းတိုင်တန်းရှင်အမျိုးသမီးနောက်ကိုလိုက်သွားတော့အလွန်ကျဉ်ဝန်းတဲ့အခန်းထဲကိုရောက်သွားတယ်။အခန်းရဲ့အတွင်းနေရာမှာရွှေရောင်တလက်လက်တောက်ပနေပြီးမိထွန်းစရာမလိုလောက်လင်းထိန်နေတယ်။အဲ့ဒီအချိန်မှာရန်သူဟိတ်ရန်သူတခင်မကိုဖမ်းလာတယ်ဝိုင်းကြ။ရဲကောင်တေချာကြည့်လိုက်တော့ရောင်တောင်းထုံထားပြီးပေါင်မှာထိုးဝင်းနေတဲ့ဂရောင်းကြိုက်သားရဲ့လူတစုကဓာရှိတွေကိုဝင့်ပြီးတော့ရဲကောင်တို့စီကိုပြေးဝင်လာတယ်။ရဲလိုက်စမ်း။တိုင်တန်းရှင်အမျိုးသမီးအမိန့်တန်ဆုံးလာတဲ့တပြိုင်နက်ဓာကြိုက်သားရဲ့လူတွေကချက်ချင်းရက်သွားတယ်။တဲဒီကောင်တွေတော့ငါလုံးရင်တေတော့မှာပဲ။ရန်သူမဲမိတ်ဆွေမဲတော့မခွဲခြားတတ်တော့လားအဲ့ဒီချိန်မှာကောင်းဆောင်ဖြစ်ပုံရတဲ့လူတယောက်ကဒူးထောက်တော့ကျန်တဲ့သူတွေလည်းဒူးထောက်ပြီးခွင့်လွှတ်တော်မူပါသခင်မကြောင်းလောက်ဝါမရှိတဲ့ကျွန်တော်မျိုးတို့လည်းရန်သူမိတ်ဆွေမခွဲခြားတတ်တော့ပါဘူးဒါဘယ်သူလဲသိရလားဟုတ်ကဲ့အမိန့်ရှိပါသခင်မအေးဟောရာအင်းတော်ရှင်မေနင်တို့မပြောနဲ့ငါအစ်စင်တော်မလက်ဖြောက်တစ်ချက်တင်းလိုက်ုံနဲ့ဘဝပြောင်းသွားအောင်လုပ်လို့ရတယ်အခုတောင်းပန်စမ်းဟုတ်ကဲ့တောင်းပန်ပါတယ်အင်းတော်ရှင်ရပါလေမသိလို့ဖြစ်သွားတာပဲကိစ္စမရှိပါဘူးကဲကဲအင်းတော်ရှင်ကိုဧည့်ခံမှုတော့ပြင်ကြအမိတ်အတိုင်းမှာသခင်မကြွပါအင်းတော်ရှင်ရဲကောင်ကဘေးဘီဝဲရောင်ကိုကြည့်လိုက်တော့အခန်းအဆုံးမှာလူနည်းရစာမြင့်နဲ့ပလင်တစ်ခုကိုတွေ့ရပြီးခြေရင်းမှာတော့ရွှေပုံကြီးရှစ်ပုံအစီအစီထားတဲ့ဘေးပလင်မှာအင်းခွက်တန်းစီဝိုင်းတွေပက်ပက်လင်ဝိုင်းထားတာကိုတွေ့ရတယ်ဒီပလင်ကဘာအတွက်လဲတိုင်နေရှင်ဒီပလင်ကနောင်ပွင့်မဲ့အရိမတရားမျက်စာဖျားတေတဆာကြီးကြွချီလိုက်ရှားကြီးဆံမြက်မဲ့ပလင်မှာ။အော်ဒါဆိုရင်ရွှေကျောင်းရနောင်ပွင့်မဲ့ဖရာအတွက်ရည်စူးထားတာပေါ့။မှန်ပါတယ်အင်းတော်ရှင်။ရွှေပုံကြီးရှစ်ပုံလည်းရှင်းပြပါအောင်။ဒရိတ်တပောင်မင်းကြီးယူလာတဲ့ရွှေတွေကလှဲကိုစီတိုက်ပမာဏအခုအပုံ9ပုံရှိပါတယ်။တပုံတော့ဟော်ရီကျောင်းဆောင်စောင့်လုပ်ခဲ့တာဖြစ်ပါတယ်အင်းတော်ရှင်။ရွှေလဲတစီတိုက်ဆောင်လုံးနဲ့အခုလောက်ကြီးတဲ့ကျောင်းဆောင်ကြီးရနိုင်ပါမလား။မှန်ပါတယ်။အဲ့ဒီလောက်နေတော့အခုကျောင်းဆောင်ကြီးစောက်ဖို့မဖြစ်နိုင်ပါဘူး။ဒါပေမဲ့တွဲတပောင်မင်းကြီးရဲ့ဖုံးတကူတော်ကြောင့်အခုလိုရွှေတပုံနေနဲ့ကျောင်းဆောင်ကြီးစောက်လို့ရခဲ့တာပါ။အဲဒီနောက်ရဲကောင်လေးတိုင်တန်းရှင်အမျိုးသမီးခေါ်ရနောက်ကိုလိုက်တော်တော့ရွှေရောင်စပွဲရဲ့ဘေးပက်ပက်လေးမှာရွှေရောင်ထိုင်ကုန်များရှိတဲ့အခန်းတွင်းကိုရောက်သွားတယ်။ရဲကောင်နဲ့အဖိုးအိုလေးဝင်ထိုင်လိုက်ပြီးခဏကြာတော့တင်းတိမ်အကာတို့အတွင်ကနေရုပ်ရည်အင်ပတန်ချောမောလှပတဲ့အမျိုးသမီးငယ်လေးယောက်ထွက်လာပြီးနှစ်ယောက်ကတည်တည်အစုံထည့်ထားတဲ့လင်မန်းရွယ်ရှိတဲ့ပကံကိုကင်လာပြီးတော့ကြံနှစ်ယောက်ကရက်တောင်တွေကိုကင်လာတယ်။အဲဒီနောက်တစ်သီးပကံတွေကိုစပွဲမှာလာချပြီးတော့ရက်တောင်ကင်ထားတဲ့အမျိုးသမီးနှစ်ယောက်ကဘေးမှာရက်ခတ်ပေးတယ်။တင်းတော်ရှင်သုံးဆောင်မှာရဲကောင်လေးဘာမှစဉ်းစားမနေတော့ဘဲနဲ့ငပြောသည်တလုံးယူစားလိုက်တယ်။ကောင်းလိုက်တဲ့ငပြောသည်ဒီလိုငပြောသည်မျိုးရဲကောင်ဘဝမှာတစ်ခါမှမစားဘူး။တစ်ခုလုံးအင်အားတွေပြည့်သွားတယ်လို့ခံစားရပြီးတော့လန်းဆန်းတက်ကြွသွားတယ်။အဖိုးကလည်းတလုံးယူစားပြီးတော့နောက်ထပ်မစားဖြစ်တော့အဘထပ်ပြီးသုံးဆောင်ပါဦး။အင်းတော်ရှင်လေးသုံးဆောင်ပါတော်ပါပြီသမီးမောင်ရဲကောင်နဲ့အပါအဋိဌံမဝင်ခင်ပထမစီလုံးစားထားလို့ပါဟုတ်ကဲ့အခုလူကျမတို့တိုင်တန်းကိုကြွလာတာပဲဝမ်းသာလှပါပြီတိုင်တန်းရှင်ကိုကျွန်တော်တို့ခုမေးစရာရှိလို့ပါ
ဟုတ်ကဲ့မိဘအင်းတော်ရှင်ခုနလူတွေပြောတာကျွန်တော်ကြားလိုက်တယ်ကြောက်လက်ဝါဒီတိုင်နဲ့အတွက်အလွန်အရေးပါဝင်မယ်နောက်ပြီးတော့အဝင်းတကားမှာလက်ဝါပုံစံတိုက်ကွတ်တနည်းရလွတ်နေအောင်ကျွန်တော်မြင်ခဲ့ရတယ်ဟုတ်ပါတယ်ကြောက်လက်ဝါဆိုရင်အရှင်ကဒီတိုင်နဲ့ရတကားဆောင်ပါဘလို့တကားဆောင်ဟုတ်လားဟုတ်ပါတယ်ရက်ကညီနောင်ရဲ့နောက်မှာသူတို့ရဲ့ဆရာဖြစ်တဲ့ကြောက်လက်ဝါဘလို့ကကြ
ตั้งกงหม้อซีรีโร่จังจีโร่กุมยูเร่เฉยเพี้ยเตะด้วยไต่เนียนี่อาตุยอาหลงพูดด้วยบุชายผู้เป็นเบเกอร์ว่ะเด็กแค่ตาเวกุยไต่เด็กข้าสุระแต่ไม่มีอะไรมาพูดยาวสุระแต่มีน้ำมาเลวละป้าเอ๋อคุณลุงซีรีโร่จังจีโร่กุมยูเร่เฉยมาอาหลงพูดมีอะไรเจริญรู้ป่ะเก็บไปเลยทารีทารีป่ะไอ้จังเสบ่าวไต่เนียนี่อาตุยอาหลงซีรีโร่พูดมีอะไรเฉยมาเอาเลนเซียตาว่าสุเรลัวจะมารู้ไต่กูดูเกเร เชนารียาอคูพิยาเลทัดออกมาตรงบุเนะเกวีมะโกงเงยน้องพิยาตรวจยิสุทาราพิเตตรวจป้าปุบุวังกุไรกากวยอินชาบีซิมันปีเกราบะอะไรเจ้าเอาแล้วแต่ว่าชูมียาเรศโซช่วยเจ้าเย่มงมาชีเดตะกาสังเจ้าเลวาวชูสังตัวเกบาร์เลยป้าตรวจชูตัวอะไรเปล่าเจ้าเลวาตู้จะไปพิจตัวเองรู้ตัวลูกข้างสิลุยชาบีโร่โดยยงลุมเชนไนโน่ป้าลู่เลยเปล่าตะกาสังอ่ะเอ๋เราสวยลุล่ะ แต่ก้าสาวอ่ะเอ๋เราสวยลุล่ะแต่ก้าสาวสวยไหมที่เปลือกตาแม่เปลือกมะฮู้สตูมารีเนปียานีบีโร่กูเอร์นั่นมีกูไรเนียนนี่จะไปถ่ายเปลือกดูเขาไหมเจ้าเลวะเอ๋เราต้องสวยไทยเอาแล้วเนี่ยตัวป้าเจ้าเปลี่ยนมาได้ด่าเลยมีแต่มาเรียนว่าเช่จะมาพิจารณาตัวเว้เจ้าเลวะเปลือกไม่น่าแข็งใจเจ้าเลวะกลายเป็นไม่เป็นมาตัวใต้ไข่ควงเช่พับยิ่งลุ่ยลุ่ยพี่เนี่ยเลยถ้าเรากูเอร์นั่นมีเนี่ยอาณาเสจจังไหม ที่เปลือกอิมเมดันสูเรตัวตู้เย็นตะคุรีอาโลปิญญาบูอพิบยาวเลยบีโร่ไอ้เจ้าเลวาวแพนดีเกล่ะอ๋ออะไรเจ้าเลวาวไก่ปีมาไม่เปลือกชาเราไม่เปลือกไม่ตุ่มเช่ตัวตามันเลวาแต่เจ้าอยู่จุดตะคุบาวเอ้ตะคุสุ่ยเจ้าเลวามะก้าวในเอาแลนเซียเตียวเย็นและเทมาพิบยออเอาแลนเซียเอ้ไม่ได้เล่าเนียบาร์เลยบัลลูไม่หนุ่ยเลยเจ้าเลวาจังตัวข้าอยากบีโร่ตีจีพีซีเกล่ะอัตแลนปิญญาเช่นุย ลูกของตัวเขาเนี่ยแหละมันเนรูอาจารย์อินโนเชนกุญยิบะโอ้ดีลูละก้ามิลีตาส่วนยิ่งจะนอกุญยิบะไหมเพย์ยัดตีตาเลยสุระแล้วหนูมาฮอริตังกงบอกว่านี่ยาวพักกูเสียไม่สวยนัวเชิงกงชัวสุระชีบาร์เอริชัวสมาชีตินใจเนี่ยมาเอาแล้วเสียตาว่าสวยตัวนี้เลยก้ามิลีจะนอกเจ้าเลวาวเจ้าเปียงอยู่แค่บ้าไหมจะนอกรู้คุณพี่ว่าก้ามาบีอินโนเชน เสียงเงาเนี่ยพูดว่าช่วยจังสังไต่หน้าเรียบเปลี่ยนทรัพย์ไปกูเองน่าเสียดีเราไม่กูเสกหัวไปหรอตั้งกงบอกว่าเส้นลากันเลยเสียงเงาเนี่ยพูดเลยตั้งกงบอกว่าเนี่ยไม่เอาไปกูเส้นตัวไปไต่หน้าเสียงมีตั้งมีเปลี่ยนชาวอายุผิวไปชาวไปหรอปัทวีไต่ที่อุตตมผิวไปน้าเชิงกงชาวไทยกูชัดเจนยาวตัวเลยเฮ้ยแล้วพี่ถามเลยปะจะนอนรู้เช้าเนี่ยน้าเชิงกงอยู่ห้องลุล่ะเออห้องเจริญลุลีไต่หน้าเสียงเปลี่ยนชาวไทยสุระพูดไปที่ไหนเนี่ยจ
tiêu, nè ya quen ông lâu này nào về. Đi lô suy nó, lô lê tri tha quê. Đi ao lấy hẹn xe, bộ tê tìm hô bù. Hô kê bà, chân nó tri tha bà mê. Ta suy lê, bà lù xoá rè bè tòa chà rà bò. Hô kê bà, ế lì lù cháu sân chân yên nè, đi yuá yê nì tháo lê tìa rà bò. Ế lì lù nè, xế gàng nè, bù hùa, xoá lê lè tài, xoá rè ù huyên lá rè. Nóa chân gông su rè tài, xoá rè mà, ếng tài lù lù nóa rì mùi thà rè. Đó là trị tạ nóa mùi chìa thu sân mà hốc bì mẹ. Nóa rì tạ mạc à, nóa mong chạy nè lê yên rì bà, ếng náy lù lù xì tà rè. Mù châu tò mà phía lù, dễ gào nù lê tế khô vừa trọn, phong chi chào xì áo sông sân mì sao lạ rè. Xem phía, hì, bà tù rì lê quê. Tà phê rò rùa kì yì tòa rì bà phía. Xem phía yì chào mà, tà nhà lào tế khô lù xà mạ phía. Tà gà rù chì à, lù gàng tù gàng đù lù Sông xa chẳng sọng này mà, nì à chạp bì lại bà quê. Sông chẳng nguy xin lì chùi lại bào. Đi mà phía, ảy nào dễ gạo này ở phố hóa, phía ổ xì khu, xì à rô ủ chạp bì, sông xa chẳng sọng xin là lại đề. Nhà cú nà y khẹt thầy mà, kì nì chẳng tạo yên, kì bì ảy nè dễ gạo nụ, xa khá là sông chà nì đề. Phố hóa rô phía khá mà tìa thay nì đề. Ú lì à tì hóa gàn sù rô, xì à tà hóa ổ tì là. Ồ, xì à y tà hóa
Uliru tiyalo, kaliya sa kuya so, jiayi tawao ti jari. Papilu nebya. Dilu bya, uliru tiyalo a, nwamwam jaybe wadana paaya lujiwe. Nopiro uliru shwa nwane pate neme jibya, palu neme jiyalo piyoza mao uliye. Akusui, siyayi ye jizu cha, uliru shwa nwane pate lai piyayimpa keme. Palu piyayimpa ke naro bya. Nwamwam jaybe luto me sui, uliru shwa taiso awe. Nopiro, nwamwam jaybe no me surane. Siyayi siu toa biro, nain jene chang toa piyoyare. Nain tu ameta tapeta, asein toa pu biyare. Tua palu nao lo biyaro. Dilu, siyayi si ma, tataon sila leji taku shire. Chao jiba, tawime siyayi a eni lagu, yuyu titi taara bia. Shui cha taare tita neu taara. O, hou bawi, uliru nwamwam jaybe nain ne keisane, eni lania. Dilu, kwe, nwamwam jaybe shire nisui, siyayi siu, Lwee talong lwee bhi twaare. Bhiin siya iya ari lako thao bhiro. Bho chao yi, lai bhi kunyi bhele paong kwa asu bhi, ari lu piore. Pyo bhi bhi sura ne, lwee thai lwee jiya lhe twaare. Era newe, nwamam jay na nayo la. Naimi la ngatu ya, tachap jay mwewe nwari sura. Kaya sammo bhi sura ne, taong bhi miyao bhi bhi chara bhiya. Ari ro nai na bho. Uli ruwa ro hong niya we no. Aku su siya ishi ya kankau na we. Mathene ngatu ya, nwapwe bhi lu bhiya sui. Siyayi si tangwe yare, meta tapeta ne kuna lwegu tawpe yare. Mepeyi bapye lebya, uliru shwa tangwaya kupo kwe, nwamang piangwaya piangya la, mumu yuyu ne, meta lewe mepe, lwegu le piang apen di laita. Nya yoto, elu ye ingshima kwele ulai hong lai ne, mene mole mawe piatwara, mene taro, po kwe tamashiro ubya, seti le mi tiyi niya, nyalo nuya piu niya we. Mete yin toto chak tawpong shari, tu lao uligurai. Jimu chu tansin pikera. Paiji ma bia chan niyawe. Paiji bia re suro. Houte ngadu ya. Paite ma shine uri ateri alo. Paa ma ma shiro. Alo sa toara. Sa toare hou la. Patua sa ale. O ngadu ne. Mia le le melulu ne te atako. Patua sa ya ma le. Chau le wa palu bo. Bia. Da suin tato su la be. Su re ngadu ye. Mania pokuye jali li. Houke ba. Shekang le chi ni tiro, amyan shen pi ma pi me lo tabo pa lai de. Ke, ngadu ye, chen le ma tiro, toa I to le. Hoke ba u le. Eri chen ma, siyaro piya e chang shi ya ni, shwa taari ko tan cha le ya le. Siyaro piya, siyaro piya. Paturi le kwe. Kapi ya e, kunyi wao piya, shwa re ma piyao san le. Palo piya da le. Pa le he, chang ang ma susu nyanya ne. Tim ma piya, shwa taari wa piya. Shwa re ma hoot lo ma song toa le, ku po kuye na na kao. Tangjian ni luwa piya. De, ngā sāng gāng laya. Nwā tangjian na wāy mā pāmēne, pōngji jāng lāyā da la. Mahu pāo shīn piya. Aku ha, nwā da kāng siye a pōma, mēmē a kāng yun na kāng si piro tangjian ni a piya. He? Shwāriya lūriyo bāpši tā dele. Ara tūsian na bāwe piya. Nwā na kāng ha, shwālēn a tāy mē tangjian na piya. Chēn wāy ni wēn lū miya ra piya mē piya. Pā lūro, pōngji ro nā mālēro. Tāne mēnu ha pēlēn ni lā rale. Tāpēro rua, Eng chan ziyo pao lan chan riyani la ra ba piya. Eri ngwa na kong a, tepeo ro le miyo. Aten piye la ra. Tu zan a, chan ziyo ti biyo, nao ku piyan kan trato re. Palo piya, ta suyin ta ma mho la bu. Ho te piya, ngwa da kong ye aane suyin, di chan ziyo lao to tu nai ne. Tawi me te song to ku a tun kan lai te tai, nao ku piyan piyan to ra. Asin piya, tepeo ro a, ata lan siya ri ba. Piya na ye tepeo ro kunyi pe jen ma re. Ta suyin no han cha ra bo goe. Kamiyaruwa baduwi nebya. Turuwa khenyi tuari ba, pongon jama khanna teko niya. Jotuwa shwa taariyo kunyi jena weshi ya ba, mayongji unsuye no magunyi ro bao. O mahu bao bia, di dain thaya mea tutu, laike ba, taong mamare. Taong mili, kamiyaru shiya lampya ba. Kupoto, jotu bilaan toa male. Erika shekonga wimbiro. Kamiyaruwa ro lale lana dain inchani rea bia ma, janone epa, shwa lana dain laike ba me. Hoke siyali, tari taba no. Shekang saka chao, shwa ta miya nenge shen toa pong shari. Chachin siya li lu piang kora chao, shekang nenge piang mi toare. Shwa le mayo shao to, mi lo lu miu, long shi lo, li long siya apo ao ni taane, hu di bie niyao duyaare. Ao ma shiye, sheye na longa, noa miya long pi piyo, apo ha na longa, tenye tamma mo, da siye miya long pi me lu, shekang tapo pong lai de. Eri noa yin na kawa, shekang no miya no, da shen do pi laare, shwa tu shwa ta apao no le, chao chao ne, chan wai duyaane ji ni de. Ari chen shekang ye jilin pjatare amin pjantan tra lare. Shao te niya ma shesi. Nga ino a shen amin.
Amin maya macam, niya maju siya. Amin no. Amin tan sauna ni terpihai ne. Tersein tu pilih lai nuan ne kawa. Tersein aw malu mene jatuh tuare. Betul lah he. Ngan layok ni aku amin baby jatuhai na. Tiga cina itu, soalnya lantai lantau lari ludiya. Latih ma cang lewau kaimbi. Amau niya terlalu biyo. Cang lewane nuan ne kawu jatuhai do. Amin baby. Sekarang Lucio pilih lai. Erika apuwa. Luli, ino sakuk tau ma. Mata cime tayarome. Sekarang yasin mailai de. Erinau sekarang ye ngetega. Apa yang lainnya ni, lekannya tua tabi, lewa ma webian ni. Erinau baikon aji naku piku piang le tabiyo. Nuan nakau ni tu. Tapi nakau cawlai de. Erinau wongsure baikon tan tua bolabi. Apa yang baikon, migo longi pongran tabiyo. Migo longi mesiroleka. Tapi nakau piak tabi. Nuan nakau a ngui sian ni. Erinau sekarang a leku sian lai do. Nuan nakau teri piang we lari ella. Emang ni udah win piak tabi. Sekarang a Utawa, kamiya tadi si, shopping tawa me, shopping tiga koma solo. Kau milih, ngah shopping asal me. Aini lupa bi, mau duduk aku hanya piak kue tawa. Keke, shopping shopping apa nu? Bahkan caca tua mencuba ne, tua lalu tu kuku piano, jono tawa mencubau. Aini lupa bi, sekarang lu shopping tua lagi ne, shopping jauh do, layang piak piak awa, jang lewa aku kambi, seni dia lu dia aku tuai. Dime. Nga mwee nga ta lao shi diri e kawa. Nga o seng kore. Nga bi atat jiwi atay misiri e kawa yale. Ma ta ula. Gai luli. Di ka o meh nai nima. Chao le wao le tari ta wa. Na yao ta yano. Ma miya ta ya pime. Ta chao luli we ta wen shulai ba. Hoke baba. Chano ta wen ta wa. Di lusi ya chao le wao. Ni ya da cha piyan ta neo jo sa ba me. Eri na upo wa na so to bi. She ka wa shi tu lare. Ehi chen au lan siya ta wa, nyala ne tau le wao kaimbi, pe leku shiu san tan lai do, seyang sati twa la bi, shengang ziu biwi lai. Shengang wa maloku ka le makao, setu ya shengang na shao khen di ma, tasong dukhu ne tai mi re tai, wong su re tan trapo la biro, setu ya paim paim piya toare. Ehi na niyao setu tamman lu lai do, titikaro shengang lan ne ka bi, piyan tu lai do, setu ya ta wa si piyan toare, ta wa tau le wane tapan ka lai do, setu ya biwi ruen toa bi, Nima siye api ngeri, mi soye lao nore. Oh, miya ta man kao ma ma hoop heo. Nga sattu yo la, api yong mpia ka nai ni soro. Mi siya po ti ti ma ho nae. Mi nga siya pa lu jen lo le. Chao le wa, kamiya ko yu la le, shui chao sao, taka sao chao le wa. Pa kwa, chao le wa lu jen, chao le wao nai ao dai. Ay lu piyo bi ta wa, chao le wao li wao piyan lu lai do. Pong su bi, chao le wa, amok le piye piyang toa biyo. Niwa u cha la ro, lu ne ya sa khen palu ta kaang pye la re. Palu yye na pu a le te te ma, niya loong ta loong ne shi re. Na te ma le, su tiong ne ta ta re, timbo gu kain ta bi ro. Ta wa u, kao nyo a shu te pe bi, chao yo tau tai pa ma chen ni re. She gong sin sa mi ta re, tai na shen piyo wa uja, ame pe ma ta khai lu ra pye te dwe, ame u sang ni a pye me lu ti le ya re. Po chao yi, me shi ya kao, ta lai kwa, e na chao le wa palu a, she gao na tu la bi. เต็มบ่งเนี่ยทุกชายทำไมเสียกาวมาทิวกำผมไม่ยอมเขียนเอ็นตัวช่างพิจารณาไปเต็มบ่งกูชิบไปเช่าหนาวทายจับปนุเล่เต็มบ่งกูลุบย่อเสียกาวเช่าเนี่ยแกเนี่ยทำไมไม่มาทิวเลี้ยนนั่นหนุ่ยเนี่ยชิบไปเช่นแค่ไรย่าเลยปนุย่าโทษตาทั่วตัวเลยเอรีน่าอัตตาเนี่ยจริงเนี่ยโอบีน้ากูสงแกเนาะเลี้ยนนั่นหนุ่ยเปียทั่วตัวเลยเอรีน่าตาว่าจับปนุโอ้ปูจับไม่เห็นมีสงสักกูทุกสังงาเสนเป้าเลย จะไปรู้ว่าเล่นเป็นเมียบีภาษาจีนฮาบิโอเสตเท่านี้เลยทว่าเลยเอรีนี่ดูสักกูทั่วโตองค์เจ้าคงอยากเสตแทนทุกข์ทว่าเลยเอรีสันนักบังมีตัวรอเลยมองอยากเสตแทนทุกข์เพียบยังตัวบีเสกังสิวเปี้ยวเลยลุลีตีท่าเอร่าเอาเล่นเสนอเท่านั้นไปรู้เย่เสบ้าไหมตีท่าลุลีเสกังว่ารอมีหน้ามาเปียอีสิสิเวงเอริกูเล่นเนอองไลเดเอรีน่าเล็กกูเปียโยบีเพียงไรดอ พี่ยังอินกับทุกเงื่อนการอินเอาไว้ว่าอะไรเช่นพี่เดอไอ้หน้าเวลาเรื่องเสียงทุกคู่เปลี่ยนลงเลยเดวงสุดเรื่องทั้งทั้งทวีเสียงทุกเปลี่ยนไปเปลี่ยนทวีไม่อินกับความเชื่อมต่อไปเอาเรื่องเสียงตาวันเนี่ยจะไปรู้สิวปีต่อไปไอ้หน้าจะไปรู้สิวเสียงยาวต่อไปนับผู้อะไรมาเสียงยาวลงเนี่ยเด็ดเดียวเว้นต่อไปไอ้หน้าอินหัวเชื่อมต่อไปตาวันเนี่ยแค่หน้ากูอึดอยู่พ่อเว้นต่อไปเสียงเสียงเปลี่ยนเวลาเลยเสียงเลยอินเปลี่ยนตั้งหลายปีจีเ
Tawa kena gua, mimya tata bi, bi kena lemaro, jang lewao tui na yare. Eina jang lewao kao yu lai de. Shui jang sang tai nè shi. Nga shi yao si, amin no. Amin ten so na ne tabi yane, tai nè shi miu tami po lai. Eina jang lewao bi lai bi, aten tai nè shi. Akulu amin to mi ko la yare adre, say me shi ba ne. Shabari ino shi, akulu gu nyi rao we, jizu ten la ba bi. Eina tai nè shi miu tami lep ya lai do, leta sao sa ka shi rao ni po lai. Ino shi lakhan bi ba. Jema sirena tantane bira ba. Di pisi ria, pia pisi maho bao. Pai shi me nire pisi ri ba. Jizu di maare tai nè shi, jano lemakhan bia si ne, pia tabana reo we te bi ba. Ino shi ye sakao, milon sen je bao, kai nè tai pisi ya ba me. Jema o kwenbi bao. Gao ma vi, nao gu doyo ne tai da ka mo pui ma ne, tari ne ne ba. Eino ma cha bia nao, tai nè shi miu tami le bia kwe toaro re. Luli, Luliye binya atu teko shao ne biwe. Abaru kwe kwa bu atein cha bi. Bia, kwe ka me hou la. Hou te Luli, abar kena su di ro me. Traye lan u toa bu atuan, abar tong guwo lu ate Luli. Da su yin, abar nao jano le lai me li. Ma piepu Luli, lo ka gong ju atuan, Luli shi ma pie ma. Aku lo atein piong lu me jau, Luli ma ta wani shi diye. Da su abar ha behu toa ma li. Tiri shoka si tango ba, eri niya ma thong guho atwa akang so me li. Jano aho, kana lo lailu miyao la, pianai kana lo piopi lai che maare. E kana so yino lailu ja baare, tabi me ta me luri mawe yao, luli aro ino shime, wenlu ja ma ba. Puma babe piopi tika ma luli. Hoke ba ba, ta so yin jano laike lu jare po no. Tane, pa chan upa eri niyao shweke ale. Tiri shoka si tango no sura. Taiti wen sebeunui paute niya bhe kwe. Balu taiti wen sebeunui le suro, huyang e luli tiya ma bo. Eri nao jwareo mawe no we, kai sakhe charo re. Inho shen shekao ne, tiri shoka se tang no. Shekao ne apu wa, tiri shoka se tang no, apu u tonggu bu atuan, tuan la kere. Luli u tang no chao, ane jen pyo pya ta me. Hoke baba, tiri shoka tang do ani ma. Ganama tana tang shi biro. Shwe gu, mwe gu, paramya guri ne, anotan shi aayi shi de. Eri shi aayi ma, nakaari, galongri, waisa duri ne, tachu au netri, shi tongta piyo paa chaare. Dasun yin ba, au netri rao, shi tongta te suro, toto taya ma beno. Darin pe kaam le kwe, e pandara lo kore, tiya bini pao yao ya niya le pye de. Eri tiya bini chang le, shimpya baong ba. Eri tiya bini, eswa ne atiru ya, shwe yao lu wenla ne piyo. Ahara taiti pi nai ne. Ta man luri saye mo. Eri taong doa, pehe pehe ati misu, takhaan sa toyi, tani lao khana gu mui chai ni me luli. Ta so yin ti taong a ta man taong pye nao, apa piyo bong ya so yin, ta taong loa taiti weni de bong me no. Nao ta go, pa tu cha ra si di le ba. A tu cha so ne, luli ru indo se, apa lu nye shao wei sa ri, jen ni so ne, a ni sa so piyo ya me so yin. Apo pa meo, in pinya li la bu adre, la yao len yong piya le. A jen bo wa, Akuro maha taiti sure, waisa towe. Hoke ba. Maha taiti sure, waisa towa. Imetan mamma na tao loare. Biro tuwa duidamya lu. Piain belu tammatate. Kinya sanjene. Nau te pyo jena. Maha taiti ya. Ta ma waisa ru maho te dre. Tuwa pyo pyo luli tike ma goe. Hoke ba ba. Jeno tike ma me. Tane paane o. Kinya piain guge lula. Piain bula wo luli ye. Tuwa ene se waisa ru. Apa mye sha waisa. Asin jinyan matay me yime. Abharu jinyan piay noa. Asho nai phi mpo keu. Ta so yin abharu jinyan piay noa jang li piyo piya wala. Dilu kwe. Nye shao wai sa du u piya bi. Ata siya boguri ye kain si cha chao. Kamon ju bu tiri shoka taong no bo u. U di shao lan lai. Ta man luri mamiye nai ne taong no u. Lan miye niya bi. Taong chi u shao to. Ache ma sai me tata toare. Hei, shen lai san. Taong no u ba chao kumyu cha ma taong me tata le. Atan la yao ji lai do. Kalalai ma, aniyang enji wisen tabi, aniyang gangbao, aniyang longjiu, karang jai ta talumyo wisen tabi o. Shriyang tau niye, jeng lung taran dou chao gain taare, lutiya gu duyaare. Hori tangbo labo duan, ata bogu riu, kwenbyu cha tau mi ta li, badu kwenbang siya luti lule. De, shaya sasa, di tangbo ma jokka ba le sura, atan mati diw ne dure. Diw jiyara. Di tangbo, lari tu mandam yao, lai nao shen niye sure, maha taiti wisa ruwe jiyame. Bae su lule,
ni sha wei sa li ya a myin no su sha da be a tin shi set twa chin ne so yin no chuk ku u nyut twa ma ho yin no chuk ku nai yaung tai te ya ya sa sa chuk ga anan no anan na nga ba ne a that sia takhin ni ho be u nyut de a tin lo ba ma hote wei sa do ba cha u nyut wa ma le ma tait ti le a do do da thwat twa de tu ba ma hote wei sa do lo tong nu lai da cha yan sa khan la ya de mwe hauk ba ma shu shu she she phit twa de kaung mi le a tin ya di lo pyo ma do tai khai ja da bo chuk nai yin a tin chuk ku tet tet lo u nyut wa me a tin nai yin no taung no bo set twa bo kaung mi le ma ha tait ti a tin ya sa pi yo sain kho ra so lo a tin me sa tai ba yo nga ye tait ti chain lo nyi ti pi yo အဲ့ဒီလိုပြောပြီးရွှေရောင်ကျိန်လုံးကိုငွေရမ်းလိုက်ပြီးတော့ရွှေရောင်အလင်းနှမ်းတွေနဲ့အဖိုးအစီကိုပြစ်လိုက်တယ်။အဖိုးကလည်းလက်ကိုရှေ့ဆန့်တန်းလိုက်တော့လက်ချောင်းတွေကနေအဖြူရောင်အလင်းနှမ်းတွေထွက်လာပြီးအလင်းတန်းတစ်ခုတိုက်မိသွားတော့အလွန်ကျယ်လောင်တဲ့ပောက်ကွဲတံထွက်ပေါ်လာတယ်။မဟာတိတ်တိဝိဆာတို့လည်းထက်မှန်ပြီးတိုက်ခိုက်တယ်။ဒီတော့အလင်းနှမ်းတွေကတောက်လျှောက်ပြစ်လို့တော့အဖိုးကလည်းလက်နှစ်ဖက်ကိုရှေ့ထုတ်ပြီးပြန်ကားခွေတယ်။မဟာတိတ်တိနဲ့အဖိုးအိုတို့ကြားအလင်းမှာအလင်းနှမ်းတစ်ခုစုံပြီးတဖြည်းဖြည်းနဲ့သူမသားကိုမသားအနေထားဖြစ်ပြီးတော့အလင်းလုံးရကြီးတဲ့ကြီးလာတယ်။အဲ့ဒီအချိန်မှာဟေးနှစ်ယောက်လုံးရက်ကြစမ်းတိတ်ထီဝင်နေမြေဆိုတာနားမလည်ဘူးလားမင်းတို့ရဲ့စက်တွေကိုပြန်သိမ့်လိုက်စမ်းကြီးလိုက်တော့အပေါ်ဖြူအောက်ဖြူဝစ်စင်ထားတဲ့အဖိုးတို့တယောက်လက်ထဲမှာတောင်ဝေးတစ်ချောင်းကင်ပြီးတောင်ဝေးထိပ်မှာတော့နဂါးပုံထုစစ်ထားတယ်အဲ့ဒီတောင်ဝေးထိပ်မှာရှိတဲ့နဂါးရဲ့မျက်လုံးနှလုံးကအနီရောင်ကြောက်နှလုံးကိုသုံးမြုပ်ထားပြီးအတော်ပဲလက်ရမြောက်တယ်မတားပါနဲ့တောင်ပိုင်ဘူဘူဒီမြေရှောက်ဝိဆာကျွန်တော်မျိုးပမာမခန့်လုပ်တယ်ဥတင်ပါရဲ့တောင်ပိုင်ဘူဘူဒီဝိဆာတို့ကမန်မာနာထောင်လွှားလွန်းနေဘူဘူးဆက်သိမ်းခိုင်းသိမ်းပေးပါမယ်။ဒါပေမဲ့ကျွန်တော်မျိုးဆက်သိမ်းလိုက်ဒီဝိဆာတို့ရဲ့ဆက်တွေကျွန်တော်မျိုးစီဝင်လာပါလိမ့်မယ်။ဟေးမဟာတိတ်တိဆက်သိမ်းလိုက်စမ်းပြောနေရလေမရတော့ဘူးကျွန်တော်မျိုးဒီမြေရှောက်ဝိဆာကိုနိုင်အောင်တိုက်မယ်။တင်ငါစကားကိုနားမထောင်ဘောလေမင်းတေဖို့သာပြင်အဲ့လိုပြောပြီးတောင်ပိုင်ဘူဘူးကနဂါးပုံထုထားတဲ့တောင်ဝေးကိုမြေကြီးကိုစောင့်ချလိုက်တော့တောင်ဝေးထိပ်မှရှိတဲ့နဂါးလုံးကနေအနီရောင်အလင်းနှမ်းတွေထွက်လာပြီးဆက်လုံးအတွင်းကိုဝင်သွားတယ်။အဲဒီနောက်ဆက်လုံးကတဖြည်းဖြည်းအရောင်ကွဲထွက်လာပြီးအဖြူရောင်နဲ့ရွှေရောင်အလင်းနှမ်းတစ်ခုပြန်ဖြစ်သွားတော့အဖိုးအိုစီကိုအဖြူရောင်ဆက်မဟာတိတ်တိစီကိုရွှေရောင်ဆက်ကိုပိုင်ဆက်အသည်းသည်ပြန်ဝင်သွားပြီးတော့အဖိုးကလက်ကိုဝှေ့ရမ်းပြီးဆက်ကိုပြန်သိမ်းလိုက်ပေမယ့်မဟာတိတ်တိကဆက်ပြန်မသိမ်းတာကြောင့်သူ့ဆက်နဲ့သူထိပြီးမြေပေါ်မှာဒူးထောက်ကျသွားတယ်။မဟာတိတ်တိသင်အပြစ်ကျူးလွန်တာများနေပြီဒီတော့သင်ကိုဒဏ်ပေးမယ်။အနှစ်50ဂူပိတ်ဒဏ်ခံစီအဲ့လိုပြောပြီးတောင်ဆောင်ပူပူကမျက်လုံးစုံမိပြီးတစုံတစ်ခုကိုထတ်တူတူပါးစပ်ကနေလှုပ်ယုံယူဆိုလိုက်တော့ကောင်းကင်ကအလွန်ကြီးမားတဲ့ငှက်ကြီးတွေကိုစီးပြီးစစ်တီရောချက်ဝဲတစားတွေဝစ်ဆင်ထားတဲ့အလူနှစ်ယောက်ကိုတွေ့လိုက်ရတယ်။တောင်ဆောင်ပူပူရှိကိုထိုးဆင်းလာပြီးငှက်တွေပေါ်ကဆင်းပြီးတော့တောင်ပိုင်ပူပူကိုအယူသိပေးကြတယ်။ဒီငမိုက်သားကိုခေါ်သွားကြ။အနှစ်50နေမှာပြန်လှုပ်ပြီးဂူပိတ်လောင်ထားလိုက်။တောင်ပိုင်ပူပူရဲ့အတန်းအလွန်မှန်ပါလာပြီးတော့ကြည်လင်ပြစ်သားတယ်။စစ်တီတော်တို့ကလည်းစိတ်ချပါဘူးဘူးအမိတ်တိုင်ဖြစ်စေရပါမယ်စစ်တီတော်နှစ်ဦးလေးမဟာတိတ်တိဝိဆာတို့ရဲ့လက်တစ်ဖက်ကိုကျူးတစ်ချောင်းစီနဲ့စီးနှောင်ပြီးတော့ကျိုးစားတစ်စာကိုတစ်ဖက်စီကန်ပြီးငှက်ပေါ်ကိုခုံတက်သွားပြီးပြန်တန်းပြီးတော့တိမ်တိုက်တွေကြားတိုးဝင်ပျောက်ကွယ်သွားတယ်။ကဲမြေလျှောက်ဝိဆာလေးဘူဘူဝဲကြားတောင်းပန်ပါလေနောက်တစ်ချိန်လာခဲ့ရင်အခုလိုမဖြစ်စေရပါဘူး။ရပါတယ်ဘူဘူကျွန်တော်မျိုးလေးဒေါသကိုမထိန်နိုင်မိတာပြန်တောင်းပန်ပါလေဘူဘူကိုအလုံးရှုပ်စေခဲ့ပြီးထားလိုက်ပါကွယ်ကဲမြေရှောက်ဝိဆာလေးလှုပ်เสียရှိရာလှုပ်ပြီးတော့ပူပူသွားတော့မယ်။ဟုတ်ကဲ့ဥတင်ပါလေပူပူ။အဘပြောပုံအရဆိုရင်အဲ့ဒီမဟာတိတ်တိဝိဆာတို့ကတော်တော်ဆိုးမှာပဲနော်ဗျ။ဒါပေါ်လူလေးရဲ့အခုဆိုရင်သူ့ရဲ့တန်းလည်းလွတ်လောက်ပြီ။အဲ့ဒီအဖြစ်ပြက်ကလွန်ခဲ့တဲ့အနှစ်50ကျော်လောက်ကကွယ်။ဒါတော့ရဲကမအံ့ဩတော့ဘူး။ဘာလို့လဲဆိုတော့ဝိဆာတို့ရဲ့အသက်တီးပုံနဲ့ရုပ်နံထိမ့်ချုပ်ပုံတို့အဖိုးကရှင်းပြခဲ့ရကြောင်းပဲဖြစ်တယ်။အဲ့ဒီနောက်ခီးဆက်လာလိုက်တာအလိုလိုနဲ့တေးရွယုခတောင်တော်တောင်ကြီးကိုရောက်လာတယ်။အချိန်မဆိုင်တော့ပဲတောင်တော်ဘုံတက်လိုက်ကြတယ်။လူလေးကိုသတိပေးအောင်မေးဒီတောင်တော်ဘုံကတိတ်ထိဝင်အပင်တွေတမကဂမုံးပင်၊သူယောင်ပင်စတဲ့အပင်တွေလည်းရှိရဲ့ကွ။အဲ့ဒီထဲမှာသူယောင်ပင်မထိမိစင်နဲ့။ဘာလို့လဲပါရဲ့။အပင်တွေကိုထိရင်အနေရရှိလို့လား။မဟုတ်ဘူးလူလေး။တိတ်ထိဝင်အပင်တွေနဲ့ဂမုံးပင်တွေကိုလူလေးထိရင်ဘာမှမဖြစ်ဘူး။အဲ့ဒီပင်တွေကတိတ်ထိအောင်ပို့တိုးလိမ့်မယ်။သူယောင်ပင်ဆိုတာတိတ်ထိဝင်အပင်လည်းဟုတ်တယ်လို့ပြောလို့ရတယ်။မဟုတ်ဘူးလို့လည်းပြောလို့ရတယ်။ဒီတောင်ပေါ်မှာရှိတဲ့တိတ်ထိဝင်အပင်တွေရဲ့ဂမုံးပင်တွေကကောင်းတဲ့နေရာမှာပဲသုံးလို့ရတယ်။မကောင်းတဲ့မြေနေရာမှာမကောင်းတဲ့ပုံစံစီးရင်မဲ့ဆိုရင်တိတ်ထိတွေပြဲပြီးတော့တာမန်အပင်ပဲဖြစ်သွားလိမ့်မယ်။ဒါပေမဲ့သူယောင်ပင်ကြတော့အဲ့ဒီလိုမဟုတ်ဘူး။သူကကောင်းတဲ့နေရာမှာသုံးလို့ရတယ်လို့မကောင်းတဲ့နေရာမှာလည်းသုံးလို့ရတယ်။
ူယောင်ပင်လူရဲ့တိတ်တရတသမတ်ထဲမရှိဘူးအသုံးပြုသူပေါ်မူတည်ပြီးတော့ပြောင်းလဲတတ်တယ်မကောင်းတဲ့နေရာရောက်ရင်မကောင်းတဲ့အစွမ်းရှိတယ်လို့ကောင်းတဲ့နေရာရောက်ရင်ကောင်းတဲ့အစွမ်းရှိတယ်အဲ့ဒါကြောင့်ဒီတောင်ပေါ်မှာသူယောင်ပင်တွေတော်တော်များများကိုထိမ့်သိမ့်ထားတာပဲအပြင်လောကမှာဆိုရင်တော့အင်မတန်အနည်းငယ်များတယ်လူလေးကိုမထိခိုင်းတဲ့အကြောင်းကတော့အင်းတော်ရှင်တယောက်ရဲ့စွမ်းပကောက်သူယောင်ပင်တွေမခံနိုင်ဘူးထိရနဲ့သူယောင်သည်ကြွေသွားတယ်အဲ့လိုကြွေသွားရင်သူတို့ကဘာဖြစ်သွားလဲသူတို့ကတော့ဘာမှမဖြစ်ဘူးဒါပေမဲ့မကောင်းဘူးပေါ့လူလေးရေဘာမဟုတ်တာလေးနဲ့သူယောင်သည်တွေတော့မကြွေပါစေနဲ့ဒါနဲ့ပါဂမုံးပင်ဆိုတာရောဘလို့အစမ်းသွက်တည်းရှိနေဂမုံးပင်ဆိုတာတာမန်လူတွေနဲ့လည်းစိုက်နေတာမန်လူတွေကဂမုံးပင်ဆိုတာတာမန်လူတွေနဲ့လည်းစိုက်နေတာမန်လူတွေကဂမုံးပင်တွေကိုစီးပွားတက်အောင်ပဲဖြစ်ဖြစ်တိတ်တိအစီရင်အတွက်ပဲဖြစ်ဖြစ်အသုံးပြုကြတာဒါဆိုရင်ပတာမန်လူတွေကြားထဲမှာအခုရှိနေတဲ့ဂမုံးတွေကဒီတောင်ရပဲလားမဟုတ်ဘူးကွဂမုံးဆိုတာနေရာတန့်တက်မှာလက်ခက်တရားဆိုရင်ပောက်တက်တယ်ဒီတောင်မှာအထင်ရှားဆုံးနဲ့အရှားပါဆုံးဂမုံးပင်ကတော့ရှင်တငယ်ဂမုံးပဲအဲ့ဒီဂမုံးကိုကျွန်တော်ကြားဘူးတယ်ပါဒီတောင်မှာရှိရဲဆိုတော့ဘလုံးလုံးပြီးတော့တာမန်လူတွေကြားထဲရောက်သွားတယ်အဲ့ဒီဂမုံးကအင်မတန်အစွမ်းထက်တယ်ဒါပေမဲ့ည20ကိုတစ်ချိန်ပောက်တဲ့ရှင်တငယ်ဂမုံးကိုအတိတ်ထံပြုတ်ပြီးတာမန်လူတွေကြားထဲကိုပို့ပြရတယ်ထိုက်တဲ့သူရတာပေါ့ကွယ်ကျွန်တော်သိထားတာအဲ့ဒီဂမုံးကမြေတန့်တန့်မှာဆိုင်ရင်လာပြီးလာကွယ်နေတိုင်းရှင်တငယ်လေးတပါဂမုံးပေါ်မှာထိုင်နေတာဖြစ်ဖြစ်လမ်းလျှောက်နေတာဖြစ်ဖြစ်တွေ့ရတတ်တယ်အဲ့ဒါဟုတ်လားပါအမှန်ပဲပေါ့ကွယ်တိတ်ကူအစွမ်းထက်တဲ့ဂမုံးပဲတိရိရုပ်ခတောင်းတော်ပေါ်ကိုတက်နေစဉ်လမ်းခုလဲတက်နေရမှာအဖဒီမှာကြည့်အောင်ဒါပါဂမုံးလေအဲ့ဒါဂမုံးမဟုတ်ဘူးလူလေအဲ့ဒါသူ့ရောက်ပင်ပဲတောင်းတက်လမ်းပြီးတက်နေရမှာလူခန်းလေခန်းရှိရဲ့တစ်ပင်နှစ်ပင်နှစ်ပင်လုံးရဲ့အရွက်တွေကနက်မောင်းနေပြီးတော့ညာဘက်အပင်ရဲ့အရွက်အောက်တနေရာမှာရှိတဲ့အညာတစ်ခုမှာအသီးငါးခုတွင်းလေးကျနေပြီးအဲ့ဒီအသီးတွေကယောက်ျားပုံစံဖြစ်ပြီးတော့သပင်အပဝင်ကိုလက်အင်ကအစုံလင်ဖြစ်နေတာကိုထူးဆန်းစွာမြင်လိုက်ရတယ်။နောက်တစ်ပင်လေးအဲ့ဒီနီးတူသပင်အပဝင်မိမပုံစံကိုလက်အင်ကအစုံလင်နဲ့အသီးငါးခုတင်းနေတာကိုတွေ့ရတယ်။ညာဘက်ပင်ကသူ့ရောက်ဖို့ပင်ဘယ်ဘက်ပင်ကသူ့ရောက်မယ်ပင်ပဲရှေးဆောင်ကမြင့်သက်စွာကြည်နေစေပင်အဖိုးကိုပြောတာကိုသတိမရတော့အနားကိုတိုးကပ်သွားပြီးသူ့ရောင်ဖိုသီးကိုကန့်ကြည့်လိုက်မိတယ်။ဟာလူလီဘာဖြစ်လို့တွားကင်တာလဲအတန်တန်သတိပေးထားရနေကွာမဟုတ်ဘူးပါဒါရှေးဆောင်စကားမဆုံးမိပါပဲသူ့ရောင်ဖိုပင်ကမီးဆွဲလောင်ပြီးတော့ရှေးဆောင်လည်းပြန်ရခတ်သွားတော့တယ်အဲ့ဒီနောက်အတန်နဲ့ကြီးထွက်လာတယ်အဲ့ဒီတန်ကသူ့ရောင်မဲပင်ရဖြစ်တယ်သူ့ရောင်မဲပင်လေးလေးမတိုက်ဘဲနဲ့တွတ်တွတ်ကောင်လှုပ်ရမ်းနေတယ်ဘသူလဲဟဲ့သူ့ရောင်ဖိုပင်ကိုဖျက်ဆီးတာတေဖို့တာပြင်အတန်လာရောင်ရဲကောင်ကြည့်လိုက်တော့ရွှေရောင်ကျိန်လုံးကိုပခုံးပေါ်တင်ပြီးအနီရောင်အဝိစားနဲ့လေးပေါ်မှာပြေးလာတဲ့လူတယောက်အဲ့ဒီလူကရဲကောင်တို့ရှိမလန့်မကန့်မှာမြေပေါ်ကိုကျလာပြီးရဲကောင်တို့စားမတက်ဝါမတက်ကြည့်နေတယ်ဟင်မဟာတိတ်တိဝိစားတို့ကြောင်ရွံ့တန်မဟုတ်ပေမဲ့စိုးရိမ်တဲ့အတန်နဲ့အဖိုးဦးရဲ့ပါးစပ်ကနေလှုပ်ခနဲထွက်သွားတယ်အော်မိတ်ဆွေဟောင်းင်းပြီဒီတခါတော့တင်တို့အပြစ်လုပ်ထားတဲ့အတွက်တောင်ပိုင်ဖို့ဖို့လည်းမကယ်နိုင်တော့တေဖို့သာပြင်ပြီးတော့မဟာသိဋ္ဌိကျုပ်အနူးညွတ်တောင်းမှန်ပါတယ်ရဲကောင်ကဘာစကားမှမပြောစိုးရိမ်စိတ်တို့ဖုံးလွှမ်းနေတယ်ရဲကောင်စိုးရိမ်စိတ်ကမဟာသိဋ္ဌိဝိစာတို့မဟုတ်ဘဲသူ့ကြောင့်မိလောင်ပြကျသွားတဲ့သူ့ရောင်ဖူပင်ကိုဖြစ်နေတယ်မရတော့အသင့်ကြောင့်ကျုပ်အနှစ်90လုံးလုံးဂူထဲမှာပိတ်လောင်ခံခဲ့ရတယ်အခုတောင်ပိုင်ဖို့ဖို့အထက်ဝိစာအစည်းဝေးပွဲတွားတဲ့အတွက်လက်ရှိဒီနေရာမှာကျုပ်အုပ်ချုပ်နေရပဲမဟာသိဋ္ဌိကျုပ်တကယ်တောင်းပန်ပါလေဒီကလေးကမသိလို့ဖြစ်သွားတာပါအဖိုးကိုပြောလိုက်မှမဟာသိဋ္ဌိလည်းရဲကောင်ကိုသတိပြုမိသွားတယ်ကိုရောင်ကိုဝါရီတောက်ပါလို့ပါလားသူရောင်ဖိုးပင်ဦးတော်ပြာကြအောင်လုပ်နိုင်နေဆိုတော့အစင်ကပိုသေးသေးတော့မဟုတ်ဘူးညီရှောက်ဝိဆာစီကညညာတွေတော်တော်ယူထားပုံပဲဝိဆာသူရဲ့အတန်လောင်ပြောင်တန်အပြည့်ပါနေတယ်ရဲကောင်ဒေါသထောင်းကနေထွက်သွားပြီရှီတိုးမယ်ဟန်ပြင်းတော့အဖိုးကလက်နဲ့ကားလိုက်တယ်ရဲကောင်စက်မတိုးဖြစ်တော့ကျုပ်တကယ်တောင်းပန်ပါလေမဟာသိဋ္ဌိကျုပ်တို့တောင်းမို့ဆက်သွားခွင့်ပြုပါကောင်းပြီလေဒါဆိုရင်ကျုပ်ရှိမှဒူးထောက်ပြီးမှားပါလေလို့ပြောပါဒါဆိုရင်ဆက်သွားခွင့်ပေးမယ်ဒီတခါတော့ရဲကောင်စိတ်မထိန်တော့ဘဲဝင်ပြောလိုက်တယ်မဟာသိဋ္ဌိတင်သိပ်စွမ်းနေလားတကယ်တက်တိရှင်ကျုပ်နဲ့ပညာပြိုင်မလားဟာကိုရောင်ကိုဝါလေးနည်းနည်းရှိုံနဲ့ဘဝင်မြင့်နေရလားတည်ကျင်နေဆိုတော့လေတက်ပေးရတာပေါ့အဲ့ဒီလိုပြောပြီးဝိဆာတို့ကတစ်ချက်ခုံလိုက်ပြီးတော့လေးပေါ်မှာမတ်တက်ရတဲ့ရဲကောင်လည်းရှေ့ကိုပြေးသွားပြီးအဖိုးကိုတားချိန်မရတော့အဲ့ဒီနောက်ဝိဆာတို့ကကျိန်လုံးနဲ့သူ့ရောင်မဲပင်ကိုပြင့်လိုက်တော့ဝုန်းဆူတဲ့အတန်မြည်ပြီးမိကူးလုံးတွေဖုံးလွှမ်းသွားပြီးတော့ဝိဆာတို့စီကိုကျိန်လုံးပြန်တွက်သွားတဲ့အချိန်မိကူးတွေတွင်မိမငါအုပ်ထွက်လာပြီး
เชี่ยงเขาเมียล้วนนินนินในไซจีไก่ตุยเอาเมรีเต้นนุ่ยเชี่ยงจ้ารู้ตั้งหลายจ้าตัวเวเปลี่ยนเลยซะวิสาดูเอสก้ามาส่งกันมาเวไม่มาเงาวะเชี่ยงเขาสิวเปลี่ยนเลยลุลีตรีจ้าตุยเอาเมรีพูดยังตรีเปียโอเตลเชี่ยงจ้าเลยยัยงารู้เชี่ยงจ้ารู้ตั้งเดือดตีไปรอแต่เนื้อจีเนอวีเปลี่ยนเลยบีน่าหูเจ้าโตเชี่ยงเขาเล่นเนื้อเชี่ยงเลยโตไม่มาเงาเราเปลี่ยนเรื่องทัดต่อเลย ปีนี้เปลี่ยนท่านาบีทำมันเปลี่ยนเวลาเลยที่เด็กเขาเชี่ยงมันยาวอายุสูงสิ้นลายปีอ่ะแล้วก็เชี่ยวเส้นจันลายดอกแล้วงาจังวันนี้เสด็จทัดตัวไปตัวยังไม่รู้ชีพอะไรเลยตัวยังไม่รู้อุตันทัดลายไปเสด็จเปลี่ยนตัวไปยังนะตัวยังไม่รู้เปลี่ยนตัวไปตัวยังตีรีเปลี่ยนเพี้ยตัวเลยอะไรตีรีอ่ะงูรีจะท่องท่องท่านี่เอาด้วยเลยยังไม่เนี่ยลูกเนี่ยปีนี้เนี่ยมาแล้วส่วนท่านี่บ้าละงาจีนเราสาวมีจีจ้ะไอ้ลูกพี่เลยว่ามันไม่ได้
တစ်ဖက်ကိုမြှောက်ပြီးဝိဇာတို့ရဲ့ဆက်ကိုကားထားတယ်။ဝိဇာတို့လည်းပညာမသိဘူး။ရဲကောင်လည်းတစ်ချက်တစ်ချက်ရိုင်းသွားတယ်။ရဲကောင်ကပညာမသုံးရသေးပဲကာကွယ်ရုံသာကာကွယ်နေတယ်။ရဲကောင်ပညာမသုံးတာကိုမသိတဲ့အတွက်ဝိဇာတို့ကအနိုင်မဲလို့စိတ်ထဲမှာတီးပြီးအင်အားကိုစုလိုက်ပြီးတော့စက်တန်းကိုဖိချပြင့်လွတ်လိုက်တော့ရဲကောင်မြေပေါ်လဲကျသွားတယ်။ဝိဇာတို့လည်းလီဘဝနေမြေပေါ်ကိုဖြင်းညင်းစွာဆင်းလာတယ်။ဘာတက်နိုင်သေးလဲ။ပညာလေးမတောက်တခေါက်နဲ့လာဆန်းကျင်နေတယ်။အခုတော့တေးပြီးတော့လူလေးအဖိုးကစိုးရင်စိမ့်နဲ့ပြေးလာမယ်လို့ရဲကောင်ကလက်ကပြပြီးမတ်တက်ရက်လိုက်တယ်။ gain မဟာတိတ်တိတင့်ပညာဓာအကုန်မင်းလားဝိဇာတို့ကကြောင်သွားတယ်။သူပြင့်လိုက်တဲ့ဆက်ကအမြင့်ဆုံးဆက်ဖြစ်ပြီးတော့တော်ရုံလူမခံနိုင်အဖိုးကလည်းတိုက်တွန်းကသူမသားကိုမသားရှိခဲ့ပေမယ့်အခုရဲကောင်လဲကျသွားပြီးအပြုံးမပြတ်ပြန်ထတာကိုတွေ့တော့အနှင်းငယ်လန့်သွားတယ်။တင်းကတော်တော်အစွမ်းထက်နေပါလား။ဒီဆက်ကိုခံနိုင်ခံစမ်းငါရဲ့ညီတော်ဘာမဲ့ပေးထားတဲ့ဆက်ပဲအဲ့လိုပြောပြီးကျိန်လုံးကိုအပေါ်မြှောက်လိုက်တော့ကျိန်လုံးကလဲနေပြီးဝိဇာတို့ရဲ့မျက်လုံးအတွင်းကနေအနီရောက်ဆက်တန်းကလဲနေတဲ့ကျိန်လုံးအတွင်းကိုဝင်သွားတဲ့အခါနီညူရောက်ဆက်တန်းကရဲကောင်စီထိုးဆင်းလာတယ်လူလေးတတိထားအဲ့ဒါတိတ်တိတ်ကျိန်ဆက်နဲ့ဘာမဲ့အင်းဆက်ပေါင်းထားတာရဲကောင်ကတီတီညင်ညင်ပဲအညီကြီးပေါ်မှာတမြင်ကြွေထိုင်ပြီးတော့လက်အုပ်ချပြီးစိတ်ကိုငယ်ရိတ်အင်းတော်စီပို့လွှတ်လိုက်တယ်ဆက်တန်းကြီးရဲကောင်အနီရောက်တဲ့အခါငယ်ရိတ်အင်းတော်ကအဖြူရောင်အလင်းနဲ့ထွက်လာပြီးတိုင်းတပွဲကားထားတယ်။ဝိဇာတူရဲ့ဆက်တွေရှေ့ကိုမတူတော့ရှိသမျှအင်အားပေါင်းပြီးပြစ်လို့ပေမဲ့အဘဘိုးဘွားကကိုယ်တိုင်ရေးဆွဲပေးထားတဲ့အင်းတော်ရံနေထွက်လာတဲ့အဖြူရောင်တိုင်းကိုမထိုးဖောက်နိုင်မဖြစ်နေတယ်။အဲ့ဒီချိန်မှာရဲကောင်ကလက်အုပ်ချီထားတဲ့လက်နှစ်ဖက်ကိုဖြန့်ပြီးအပေါ်မြှောက်လိုက်တော့အဖြူရောင်တိုင်းကတဖြည်းဖြည်းမြောက်လာပြီးဆက်တွေကိုတွန်းတွန်းပြီးရဲကောင်အားနဲ့စောင့်တုံလိုက်တော့ဆက်တန်းကဝိဇာတူစီတန့်ပြန့်သွားတယ်အုံးဆိုတဲ့အတိုင်းထွက်ပေါ်လာပြီးတော့ဝိဇာတို့ဒူးထောက်ကြပြီးတော့ခေါင်းထောင်မမနိုင်တော့အဲ့လောက်တော့မကသေးဘူးဘေးပတ်လင်မှာရှိတဲ့ဆက်ထိသွားတဲ့စေးတော်ပင်ဂမုံးပင်တို့ကဓာတ်နဲ့အခုတ်ခံရတယ်လို့ပိုင်ပိုင်ပြတ်သွားတယ်ရဲကောင်လည်းမတက်ရှင်းလိုက်ပေမယ့်ရဲကောင်မတက်ရှင်းလိုက်တော့အဖြူရောင်တိုင်းရအငဲငယ်သေးလာပြီးရဲကောင်ရဲ့ငယ်ရိတ်အင်းတော်ရဲ့ကိုပြောင်းဝင်သွားတယ်အင်းတော်ရှင်ပီတာပါပြီလေကွယ်အတန်လာရာကိုကြည့်လိုက်တော့တောင်ပိုင်ဘိုးဘိုးကြီးဖြစ်နေပြီးအဖိုးကလက်အုပ်ချလိုက်တယ်ရဲကောင်ကလက်အုပ်ချီမယ်လို့တော့ချီလို့မရအောင်တစုံတယောက်ကဆွဲယူထားတယ်လို့မျိုးလက်ကလေးလံနေတယ်လက်အုပ်မချီပါနဲ့အင်းတော်ရှင်ကျုပ်အစဉ်ကအင်းတော်ရှင်လက်အုပ်ချီရမယ်အစဉ်မဟုတ်ပါဘူးအဲ့ဒီအချိန်မှာမဟာတိတ်တိဝိဇာတို့ဒူးထောက်ပြီးတရိရလာတယ်ကဲမဟာတိတ်တိဘာတက်နိုင်သေးလဲတင်းကအင်းတော်ရှင်ကိုမှရန်သွားစတာပဲအခုတော့တင့်ပညာတွေပျောက်ကွယ်သွားပြီကျွန်တော်မျိုးမှားပါတယ်ပူပူအင်းတော်ရှင်ကိုလည်းတောင်းပန်ပါတယ်ကျွန်တော်မျိုးရဲ့ပညာတွေရအောင်ပြန်လုပ်ပေးပါကျွန်တော်စိတ်မကောင်းပါဘူးမဟာတိတ်တိကျွန်တော်မလုပ်တတ်ပါဘူးတနည်းဟောရှိရဲ့မဟာတိတ်တိဘာများလဲဖူဖူအင်းတော်ရှင်ရဲ့နောက်ကိုလိုက်ပြီးပါရမီဖြည့်ပါတင်ကြိုးစားရင်ကြိုးစားသလောက်တင့်ပညာတွေပြန်ရပါလိမ့်မယ်ဗျာကျွန်တော်နောက်ကိုလိုက်ရမယ်ဟုတ်လားအင်းတော်ရှင်ကမခေါ်ချင်လို့လားမဟုတ်ပါဘူးဖူဖူကျွန်တော်အံ့ဩသွားလို့ပါမဟာတိတ်တိရောကျွန်တော်မျိုးမငင်းရဲပါဘူးဖူဖူဒါဆိုရင်တော့ကျွန်တော်ခေါ်သွားပါမယ်အခုလိုတိတ်ထိဝင်အပင်တွေပျက်စီးသွားတာတော့စိတ်မကောင်းပါဘူးစိတ်မကောင်းမဖြစ်ပါနဲ့အင်းတော်ရှင်ပြန်ရှင်တန်အောင်လုပ်လို့ရပါတယ်အင်းတော်ရှင်ရဲ့အကူအညီနဲ့ပေါ့ကျွန်တော်ဘာလုပ်ပေးရမလဲဒါတော့အင်းတော်ရှင်စဉ်းစားပါရဲကောင်ခေါင်းချောက်သွားတယ်ဒါပေမဲ့ခဏကြာမှအကြံရပြီးတော့မျက်စိမှိတ်ပြီးအာယုံယူလိုက်တယ်လက်ကိုငေထိတ်အင်းတော်ဘုံတင်လိုက်ပြီးပြန်ချလိုက်တော့လက်ထဲမှာပါလာတဲ့အင်းကွက်တစ်ခွက်ကိုကောင်းကင်ဘုံပြင်လိုက်တော့အင်းကွက်တွေရာချီပွားသွားပြီးတော့နေရာအနှံ့ပြန့်ကျဲပြီးကျလာတော့
ตัวอย่างผู้ตัวอย่างไม่เป็นป่าวเองยังสิ่งตัวเรื่องสิ่งเราเป็นเนี่ยก็มองเป็นว่าเช่นสุดลูกเปลี่ยนปอนาบีปมแม่ใจเปลี่ยนเพี้ยตัวเลยอินโนเชนสุดเลยไปดูกองทุนเนี่ยไล่ป่าไปเลยจบเช้าหนาวจีนนั่นเองวิสาดัวมีเจ้าจีนเพี้ยตัวเลยการกิจสัตว์ปีวิสุโรอินโนเชนกูยืดคู่เราต้องจีนมาเลยปมยังเล็บผู้อินมาชัวสุดเลยเจ้ามาชีเออินจีเดมานักการเนี่ยปีสาลูกเลยเจ้าสาดูกูเอริหน้ามาชีเอ ว่าเสียใจสิโรมาถ้าเป็นอาเทพีผู้ว่าเวอริปีสาวนั่นนักการเมืองในวิสังชาติอาจารย์อินโนชินลูกปู่กูมีเวลลงไหนมาก้าวมาวิผู้ผู้ท่านเนี่ยบ้าทองกุเรกิสาวผู้ว่าเนี่ยอินโนชินเจ้าตาเวนทาวะยิ่งเศร้าวิสาทองกุบุตรผู้ผู้สิมันเป็นไรบ้าไหมอินโนชินตาเอามีเอาสังเยบ้ามาหาเตี้ยวเล็กข้อต่อไรบ้าตุบพิญญารีเยี่ยมเยี่ยมเปียยังบ่ก้าวมาวิผู้ผู้ถ้าส่วนจันโอรุขึ้นผิวบ้า อ่ะป่ะจันโอตัวเราไหมแกยุ่งใส่ป่ะลุลีถ้าส่วนผู้ผู้รู้ตัวเราไหมไอ้ลูกพี่วีจังไปผู้ผู้เนี่ยผู้ผู้รู้เจ้าเกิดตัวเราเนี่ยจะพี่เนี่ยเสียงเนี่ยมาหาเตี้ยที่รู้ไปจังเกลอเลยมาหาเตี้ยที่อยู่ที่ไหนจ๊อแต่เสียอีสุดลูกเดียวพี่เนี่ยเอาด้วยนายเลยแกกูเตี้ยที่ตัวสูบยาขมยาดีใจสุดเลยลูกชอบไปยาเสียอารมณ์ยังหนีไปมาวีอ่ะคุณรอเลยยิ่งยิ่งนำความยาไปมาแค่เมื่อจีนีตัวจ่าเลยเสียงลูกชิลันุยา เอ็มมาเอ็นซีโออูตีวีชาวแลนด์นี่เปล่าใส่ตัวมารอในการเนี่ยปีศาจสุดเลยเช้าน่าอุตส่าห์ใส่กูเนี่ยกูสีปงพอนี่จ้าเลยปริตมยาเชนกูเดินสับเปียกันละกันอินวอชเชนเชี่ยวข้างสุดเลยสั่นเลยดูที่อาบายอุตส่าห์เปียกันละบ้างน่าละเมื่อสั่นแล้วเลยสามโยนาเซนบีบุยอมเล่นมีบาร์เลยนาเซนเปียกันเลยปริตมยาอารมณ์เจสุติมาเลยเชน